အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပြေခတ်မဲ့တချင်ကတော့ဘော်ဒါရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတဲ့ခေါ်လေးတွေပြပါမယ်Make a check up in the chat.
Oh.